Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ August 29ရက်နေ့ညပိုင်းကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့တော့သူ့လူကိုယ်ပတ်ကလုတ်သွားတာကျွန်တော်ပြောတယ်အစားရခွန်အသက်ကြီးတဲ့60တော့အသက်ကြီးတဲ့လူတွေကိုရှေ့တန်းကိုပို့ပလိုက်တယ်ကျွန်တော်အော်တော့ပါပြောလဲဆိုတော့ငါတဲ့ကကဆက်လေစောက်ကူမဆိုင်ဘူးပါညာလေအဲ့ကောင်ညောင်ကြော်စိုးဦးလို့ကြော်မျိုးမင်းလို့အောင်မင်းလို့ဘုရုမထမိန်မျိုးကောင်းမှလာဆွတ်ထားတယ်။ဒီကြတာကတော့2021 2020 covid နဲ့အတူနိုင်ငံရဲ့စီးပွားရေးကိုဆင်းလာတယ်။တောက်လျှောက်ထိုးဆင်းတယ်။ထိုးဆင်းရတဲ့အတူ2021လေးရောက်နိုင်ငံရေးကတည်းကဖြစ်တယ်။ထပ်ပြီးတော့ထိုးဆင်းသွားတယ်။2020မှာငြိမ်မလားလို့ထင်တယ်မငြိမ်ဘူး။23လည်းမငြိမ်ဘူး။24လည်းမငြိမ်ဘူး။ covid နဲ့2023နှစ်ကုန်ပိုင်းကဆလာတဲ့ကရဇတ်တိုက်ပွဲတွေနောက်မှာစစ်တပ်ကသူ့ရဲ့နေမျိုးတစ်ခုခုဆုံးရှုံးသွား။24ရောက်တဲ့ချိန်မှာအဆုံးရှုံးမှုကြီးကြီးမားဖြစ်လာတယ်။ရရှိတယ်တပြေကြတယ်အခုနောက်ဆုံးခိုင်းရမယ်လို့ရှိတော့ဘာဖြစ်လဲအသက်60ကျော်ဒီအတင်းစစ်မှုထမ်းရမယ်ဆိုပြီးခေါ်ပြီးပြောတယ်အဲ့တော့ကျွန်တော်တို့တော်လိုင်းကြီးကျင်းတီမုတ်ချနိုင်မှာမင်းအွန်လိုင်းဖက်စစ်တက်ကျင်းတီမုတ်ချညီကုန်းချင်းရောက်ပြီဆိုတာမင်းအွန်လိုင်းအခုနောက်ဆုံးပြောလိုက်တဲ့စကားတခွန်းနဲ့ပဲကျွန်တော်တို့ပြည်သူတရားလုံးကဖက်စစ်တက်ထဲမှာအကြောင်းမင်းမင်းနဲ့ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပါနော်မောင်တော်မြို့တိမ့်တိုက်ပွဲတွင်စစ်စခန်းများတစ်ခုပြီးတစ်ခုတိမ့်ပိုက်နေပြီးစစ်ကောင်စီတပ်ဖွဲ့ဝင်များကြီးအလောင်း100ကျော်ရရှိစစ်တပ်ဝန်63ဦးနှင့်လက်နက်ခဲများဖမ်းဆီးရပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရနော်နိုင်ငံတော်မှရက်ကွက်နှင့်ကြေးရွာပြည်သူလုံခြုံရေးအဖွဲ့များကိုလက်နက်တပ်စင်ပြီးဖြစ်၍စစ်တပ်ကိုတစ်ဆာမခံတော့ရက်ကြေးအုပ်ချုပ်ရေးမှူးများကိုစတင်လဲလေရက်ကြေးအုပ်ချုပ်ရေးမှူးများလစာအဆောင်ရောင်နှင့်အာဏာအပြည့်အဝပေးမိဟုဆိုတဲ့သတင်းပဲဖြစ်ပါရနော်အဲ့တော့ဒီသတင်းကလည်းအားလုံးသိပြီးသားဖြစ်ပါရနော်တို့ဒီလူတွေကိုစစ်မှုထမ်းဥပဒေနဲ့ခေါ်လို့မရတော့ဘူးเนาะအတင်းချက်လုံးမဲ့အစီအစဉ်တွေဖြစ်ပါတယ်เนาะနောက်တဲ့သတင်းတစ်ပုဒ်ကတော့စစ်တပ်ကပြုလုပ်မိရွေးကောက်ပွဲပြည်သူအတွက်ဒုက္ခများပုံမကြရှိစေမီဖြစ်၍နိုင်ငံတကာကထောက်ပံ့မှုထောက်ခံပံ့ပိုးမှုမလုပ်ရင်တာမတ်ကြီးဦးကျော်မွန်ထွန်းကတိုက်တွန်းလိုက်တယ်ဆိုတဲ့သတင်းကောင်းမှဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့တာမတ်ကြီးဦးကျော်မွန်ထွန်းပေါ့เนาะနောက်တဲ့သတင်းတစ်ပုဒ်ကတော့တရုတ်မြန်မာနယ်စပ်တွေနဲ့ကြီးအစ်များဖြင့်စီးရေးလေးချင်းမှုမှာရုတ်တရက်မီဒီအခြေအနေတွေမှာဆိုတုတ်ပြန်နိုင်ရန်နဲ့တရုတ်နိုင်ငံ၏အချုပ်အခြာအာဏာနယ်စပ်တည်ငြိမ်ရေးနှင့်ပြည်သူများကိုကာကွယ်အမြဲအသင့်ပြင်ဆင်မှုတရုတ်စစ်ဗိုလ်ချုပ်တဦးကပြောဆိုတယ်ဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့မြန်မာပြည်နယ်စပ်မှာတရုတ်ကစီးရေးပြနေတာပေါ့နော်အဲ့တော့ဘာအခင်းကြီးနေလာမလဲတော့မသိဘူးအဲ့ဒီအကြောင်းပြောထားတဲ့ကြုံမင်းမင်းပြည်လိုလဲခဏနေချင်ကျွန်တော်ဒီဆက်ပြပါမယ်နော်ချက်ဖက်ဖက်စစ်တပ်တွေကခုလာလို့ပါစစ်သားများတွေလည်းကျွန်တော်နိုင်ငံသားပဲဖြစ်တယ်သူတို့တွေအာထမဘက်ကိုရက်တည်နေရတာဆိုတော့လေသူတို့တိပြီးတော့ရုံထွက်ဖို့ကြိုးစားနေကြတဲ့သူတွေလည်းရှိတယ်လို့ရုံထွက်ဖို့ဘလို့မှအခြေအနေမပေးတနက်နဲ့ချင်းချောက်ချုံနောင်ဖန်းစီပြန်ပြေးဆွဲခံထားရတယ်လို့ခက်ခဲကြုံနေရတဲ့သူတွေလည်းရှိတယ်အဲ့ဒီစစ်သားများဆိုတဲ့မိသားစုတွေကကျွန်တော်ကိုတောင်းဆိုလာတာလေးတခုပြည်သူကိုဒေါ်လိုင်းတစ်ဖွဲ့တွေကိုတင်ပြကြတာပါဒါပါလဲဆိုတော့အခုလက်ရှိဖက်စစ်မင်းအွန်လိုင်းရဲ့သူရဲ့ဒီဆွေမျိုးသားချင်းမိသားစု empire တကူထွားဖို့အတွက်ဖက်စစ်ကျမ်းဖက်ဝါဒကိုကျင့်သုံးပြီးစစ်တပ်ကြီးကိုလက်ကုံတောင်မွေလုတ်ကစစ်သားတွေကိုအသေးခံအခိုင်းခံသူတို့ရဲ့စစ်ကြုံတွေဖြစ်ပုံသွင်းပြီးသူတို့အာဏာတီးဖို့ကြိုးစားနေတဲ့အခါမှာအခုနောက်ဆုံးဖြစ်ပေါ်လာတဲ့အခြေအနေတွေကဖက်စစ်တပ်ထက်ကတည်ဆုံးသူက1,100လောက်ရှိပြီလို့ကျွန်တော်တို့သိရတယ်။ကဲတောင်ကန်းရှိနေနော်။ဒီတပ်ဖွဲ့တွေရဲ့ခြေမုံချင်းကိုပြည်သူတရားလုံးရဲ့နာကြီးမုံတီးစွာနဲ့ခြေမုံတုတ်တခြင်းကိုခံရလို့တည်တဲ့စစ်သားတွေရဲ့8000နဲ့1000လောက်ရှိပြီလို့ကျွန်တော်တို့သိရှိရပါတယ်ဆိုတော့အဲ့8000 1000ဆိုတဲ့စစ်သားတွေစစ်သားဆိုတဲ့စစ်လက်နက်ကိုင်ဝန်ထမ်းတွေကိုသူတို့ကလစာကနေပြီးတော့ဥပိုင်ကမဖြစ်မနေအဲ့ဒီအသက်အာမခံအတွက်ဆိုပြီးတော့သူတို့လစာကတခါလေးဖြတ်တယ်ဖြတ်ပြီးတော့အဲ့လစာဒီကိုဒီအသက်အာမခံကုမ္ပဏီတခုဖြစ်တဲ့အောင်မြင့်မုံမင်းဒီမင်းအွန်လိုင်းရဲ့ပါအောင်ပြေစုံပိုင်တဲ့အသက်အာမခံကုမ္ပဏီမှာဒီငွေကိုအကုန်အပ်ထားတယ်အဲ့တော့တည်ဆုံးနေဆိုတဲ့ချစ်ဒီနဲ့ပတ်သက်ပြီးတော့တက်တည်တက်ကြရတွေအမှုတွဲတွေတင်လာတဲ့ခါမှာအသက်အာမခံဂျေးကိုမင်းအွန်လိုင်းရဲ့သားပြန်ထုတ်ပေးရမှာဖြစ်တယ်။ဒါပေမဲ့အခုနောက်ဆုံး8000နဲ့1000လောက်တောင်းလျှောက်ကြီးတည်လာတဲ့ခါကျတော့မင်းအွန်လိုင်းရဲ့သားအောင်ပြေစုံကသူ့ဖေအတိုင်းပေါ့နော်ဖေနဲ့သားစစ်တပ်ကြီးကိုဂူလုံးလုပ်ပြီးတော့ကြိုးစည်းပွားရှာစားနေကြတဲ့ဖြစ်တော့မင်းအွန်လိုင်းရဲ့သားအောင်ပြေစုံကစစ်တပ်ကတည်သွားတဲ့စစ်သားတွေရဲ့အလောင်း body double အထောက်ထားမပြနိုင်ရင်ထုတ်မပြေဘူးအတ္တအမကန်ကြီးထုတ်မပြေဘူးထုတ်မပြေဘဲနဲ့ဘာလုပ်ကြလဲဆိုတော့သူကခြေထမ်းမှာထွက်ပြေးသွားတယ်လို့သူကယူဆတယ်ပေါ့နော်ပျောက်သွားတာဟုတ်ပျောက်ဆုံးသွားတယ်ရန်သူဘက်ရန်သူဆိုတာကျွန်တော်တို့တော်လိုင်းဘက်ကိုသူတို့ပူပေါင်းသွားတယ်ဆိုတော့ပုံရိပ်မျိုးလုပ်ပြီးလို့ရှိရင်သူကမိသားစုတွေကိုမောင်းချတယ်
မှန်တကယ်ကရဲဘော်ချင်းချင်းနဲ့ဖြစ်စဉ်မီဒီယာတချို့မှမြင်ရတဲ့အရာဒီတက်ဒီတက်ကဘယ်နှယောက်ကြာသွားတေသွားတယ်ဆိုတာသိတယ်မိသားစုတွေကလည်းသိတယ်သူတို့ခင်ပွန်းတေသွားပြီဆိုတာဒါပေမဲ့ဓာတ်ပုံမပြနိုင်တော့ကြောက်ဆုံးစင်းသွင်းခံရပြီးတော့အသက်အမခံကြီးလည်းမပေးဘူးတက်ခဏီလည်းမောင်းချတယ်နင်းမင်းလင်းနင်းလင်းကဒီဟိုဒေါ်လာကြီးကိုပေါ်သွားတယ်နော်အဲ့လိုပုံစံမျိုးနဲ့ရုပ်မှရက်ဆက်စွာနဲ့စစ်တီမိသားစုတွေကိုလည်းသူတို့ဟိုအနိုင်ကျင့်နေတယ်အဲ့တော့မိသားစုတွေဘက်ကသူတို့မှထွက်ပြေးဖို့ကြိုးစားပါတယ်ထွက်ပြေးလို့မရအောင်လေလှုပ်ထားတယ်ချုံနှောင်ထားတယ်တက်ပြင်းနဲ့ထွက်ဆုံးမပေးဘူးအဲ့တော့ရှေတန်းကိုအတင်းပို့လွတ်တယ်အခုဆိုရင်ပို့ဆိုးလာတာကနေရာနှက်မှာနေရာနှက် ERI တိုင်းတို့အစွန်ဖြားတွေမှာအတင်းအမဖမ်းဆီးတာတွေရန်ကုန်ဆိုရင်လည်းလှိုင်းသားလိုနေရာတွေမှာလူပြောက်တာတွေအခုအများများလာတယ်လူပြောက်တဲ့အခါမှာမိန်းကလေးတွေဆိုရင်ဒီ rape လုပ်ပြီးတော့တပ်ဖြတ်ပစ်တာမျိုးအဲယောက်ျားလေးဆိုရင်အုပ်စုပွဲဖမ်းဆီးပြရတဲ့စစ်တင်းတန်းကိုပို့ပြီးတော့ရှေတန်းကိုအတင်းပို့လွတ်တာမျိုးနဲ့သူတို့လှုပ်လာပြီးတော့ passive snack ကိုရဲဆက်ဆက်ဆက်လက်အသက်သွင်းဖို့ကြိုးစားနေတာဆိုတော့သူတို့မှထွက်ပြေးဖို့ကြိုးစားပေမဲ့ထွက်ပြေးဖို့အခွင့်အလမ်းမရှိအဲ့တော့ဒီစစ်တီမိသားစုတွေကအခုတောင်းဆိုလာတာတခုရှိပါတယ်ဒါကတော်လိုင်းကြီးတပ်ဖွဲ့ဝင်တွေတိုင်းရင်းသားတပ်ဖွဲ့ဝင်တွေအားလုံးမိထားရက်ခံပါတယ်တဲ့သူတို့ခင်ပွန်သူတို့လင်ကိုတတ်လိုက်ပြီဆိုရင်တေသွားတဲ့အလောင်းရသလောက်ပေါ့ဆိုရှယ်မီဒီယာပေါ်မှာတင်ပြပါတဲ့ Telegram တို့ဘာတို့ပေါ့နော်ဒီ Facebook တို့ဘာတင်တော့ဘန်ကံမဲ့ပြီးတော့ Telegram တို့ဘာတို့မှာတင်ပြပါတဲ့ဒါမှမိမိတို့ခင်ပွန်မိမိတို့ဖခင်တေသွားတာအလောင်းမှာပတ်စံအတနာခံပြီးတော့မင်းအောင်လိုင်းရှိကမင်းအောင်လိုင်းရဲ့သားရှိကထုတ်ယူมาသူတို့စာဝင်နေလေးအဆင်ပြေမှာပါမို့လို့ဆိုပြီးတော့ဝမ်းနေစရာလင်းကိုအသေးခံပြီးမှစာဝင်နေဖြည့်ရှင်းရမယ်မိသားစုတွေအများကြီးရှိနေတယ်ဆိုတာကိုကျွန်တော်တို့ကိုချင်းစာပြီးတော့ပေါ့နော်ပေသွားတဲ့ဓာတ်ပုံတွေရသလောက်ကိုစူးစမ်းပြီး Telegram မှာတင်ပေးလိုက်စီချင်ပါတယ်ဒါလည်းကျွန်တော်တို့သူတို့တစ်ဖက်တစ်လမ်းလည်းကူညီရောက်မယ်လို့ကျွန်တော်တို့ထင်ပါတယ်ဒါနောက်ဆုံးဖြစ်နေတဲ့မင်းအောင်လိုင်းဖက်စစ်တက်ကအခြေအနေဖြစ်တယ်အခုဆိုထွက်ပြေးတဲ့စစ်သားတွေပေါ့ကျွန်တော်တနည်းအားဆိုရင်ရရှိဘုံမှုဆင်းလောက်ရှိတဲ့အောင်စုဖွဲ့ရမရှိတော့ဘူးရရှိတွေထွက်ပြေးကြတယ်အခုနောက်ဆုံးခိုင်းရမလို့မရှိတော့ဘာဖြစ်လဲအသက်60ကျော်ဒီအတင်းစစ်မှုထမ်းရမယ်ဆိုပြီးခေါ်ပြီးပြောတယ်အဲ့တော့ကျွန်တော်တို့တော်လိုင်းကြီးကျင်းတီမုတ်ချနိုင်မှာမင်းအွန်လိုင်းဖက်စစ်တက်ကျင်းတီမုတ်ချညီကုန်းချင်းရောက်ပြီဆိုတာမင်းအွန်လိုင်းအခုနောက်ဆုံးပြောလိုက်တဲ့စကားတခွန်းနဲ့ပဲကျွန်တော်တို့ပြည်သူတရားလုံးကဖက်စစ်တက်ထဲမှာအကြောင်းမျိုးမျိုးနဲ့စစ်မှုထမ်းနေတယ်ဆိုတဲ့စသားတွေရောတွေးတက်တဲ့စင်ရုံတရားရှိရင်ကျွန်တော်တို့သိဘာပြောလဲလဲဆိုမင်းအောင်လိုင်ကသူတို့ကနိုင်ငံကိုအလုံးစုံပြန်လဲအေးချမ်းအောင်ဆောင်းမှဖြစ်တယ်သူကသူ့လေတန်းနဲ့ပြောဆောင်းမှဖြစ်တယ်ပြည်သူတရားလုံးကတမတော်နဲ့ပူးပေါင်းဖို့လိုအပ်ပါတယ်ကဲပြည်သူတရားလုံးကစန့်ကျင်ပုံကံတိုက်ခိုက်တွေ့ရတင်ချိုင်းဓာမဆိုင်ဖက်စစ်အကြမ်းဖက်ဝါဒဖက်စစ်အကြမ်းဖက်စနစ်လက်ပါစီဆိုရင်ရရနီးနဲ့တုတ်တင်နေကြတဲ့အချိန်မှာဒီမင်းအောင်လိုင်မို့လို့အရှက်မရှိခရရန်ပြောရင်ဆောက်ရှက်မရှိပြည်သူတရားလုံးကတမတော်ကိုထောက်ခံပူးပေါင်းရင်နိုင်ငံကိုမူလအခြေအနေရောက်အောင်ပြန်လည်ဆောင်ရွက်နိုင်ပါလိမ့်မယ်။အဲ့တော့သေးကြပြီဖက်စစ်တပ်ထဲကကောင်းနေ။နောက်ကြတဲ့ဖနောက်တစ္ဆာပေါင်းပြေးနိုင်ရင်ပြေးမပြေးနိုင်ရင် body ရှာမရလို့အလောင်းပုံမပြနိုင်လို့မိသားစုပင်ဆင်လည်းမရအသက်အာမခံလည်းမရတဲ့ဘဝနဲ့ဟောင်းတောင်မြန်မာလွတ်တဲ့ဟင်းသားဖြစ်ချင်မှဖြစ်မှာပေါ့။ဘဝနေကုန်အဆုံးသတ်လိမ့်မယ်လို့ကျွန်တော်ဒီနေ့ဒီကနေ့ diet ထုတ်လွှင့်ပြီးတင်ပြလိုက်ပါတယ်။ကဲတောင်ပေါ်မှာလွတ်တဲ့ထင်းတာတော့မဟုတ်လောက်နော်တောင်ပေါ်မှာလွတ်တဲ့ခွေးပဲဖြစ်မှာပေါ့နော်အဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးပြောထားတဲ့ကြုံရင်းဗီဒီယိုလေးတစ်ချက်လောက်ကြည့်ကြအောင်နော်ပါပြောပါတယ်ဗျမနေ့ကဆိုရင်ခုမှသူကဗီဒီယိုတွေအားလုံးကြည့်နေကြတယ်ဒီ news highlight ပေါ်ပြနေတယ်ဗာလဲနိုင်ငံရေးဒီပါခေါ်တော့ဒီလက်ရှိမူလအခြေအနေပြောင်းဖို့မူလအခြေအနေပြောင်းဖို့အတွက်သူကစူးစမ်းမယ်လို့သူပြောတယ်ကောင်းပါတယ်နိုင်ငံခေါင်းဆောင်တယောက်အနေနဲ့ဒီစကားပြောတာတော့မမှားပါဘူးပြောတာမမှားပါဘူးလုံးရက်ပဲလူချင်းပြောတာမမှားဘူးပြောတာမမှားဘူးပြောလို့ရတယ်ပြောတာကတော့ခင်ဗျာလက်ကဘာတိတက်လို့ရတယ်တိုက်တာပြောလို့ရတယ်သူတို့တော့မယုံဘူးနော်သူ့ဘာစကားကိုပြောတာလက်ကဘာတက်ဦးမကားလို့ဟိုစက်ကြဝါလာကိုဖောက်ထွက်မယ်ဆိုရင်တိုက်တာပြောလို့ရတယ်ဒါပေမဲ့လက်တွေလို့ကူမူလအခြေအနေပြောင်းဖို့ဆိုတာဘာကိုပြောတာလဲဆိုတော့မင်းကမူလအခြေအနေနိုင်ငံကမူလအခြေအနေပြောင်းဖို့မူလအခြေအနေနိုင်ငံရဲ့မူလအခြေအနေကဘာလဲဆိုရင်ကိုဗစ်မတိုင်ခင်အခြေအနေတိကိုပြန်သွားမှာလားဒါမှမဟုတ်2021ခင်းကျင်းကိုပြန်သွားမှာလားဒါမှမဟုတ်ဥနေဝင်ခေတ်ကိုပြန်သွားမှာလားဒါမှမဟုတ် 1948 ကိုပြန်သွားမှာလားဆိုတော့မူလအခြေအနေဆိုတာရှိတယ်သူသူမိရတဲ့တန်းချက်ကိုပြန်သွားမှလားဘယ်မူလချင်ဆိုဘာလို့ပြောတာကျွန်တော်မသိဘူးတေချာတာကတော့2020ကိုဗစ်နဲ့အတူနိုင်ငံရဲ့စီးပွားရေးထိုးဆင်းလာတယ်တောက်လျှောက်ထိုးဆင်းတယ်ထိုးဆင်းရင်းနဲ့ကနေပြီးတော့2021လေးရောက်ကနိုင်ငံရေးပြဿနာဖြစ်တယ်ထက်ပြီးတော့ထိုးဆင်းသွားတယ်2020မှာငြိမ်မလားလို့ထင်တယ်မငြိမ်ဘူး23လည်းမငြိမ်ဘူး24လည်းမငြိမ်ဘူးကိုဗစ်နဲ့2023နှစ်ကုန်ပိုင်းကဆလာတဲ့ဒရဇတ်တိုက်ပွဲတွေနောက်မှာစစ်တပ်ကသူ့ရဲ့နယ်မြေတစ်ခုခုဆုံးရှုံးသွားတယ်24ရောက်တဲ့အချိန်မှာအဆုံးရှုံးမှုကြီးကြီးမားဖြစ်လာတယ်မျိုးပေါင်းများစွာဆုံးရှုံးထားတယ်60ကျော်ဆုံးရှုံးထားတယ်တမတော်ကဆုံးမျိုးပေါင်း60ကျော်ဆုံးရှုံးထားတယ်တမတော်ကနိုင်ငံကိုရောက်လာတယ်အဲ့ဒါကိုကြတားမယ်စီးမယ်လို့မရှိဘူးတကယ်တရားဝင်သူတွေလည်းအလောက်ကိုကြတော့ပိတ်ထားတယ်
တာနေတယ်1948နောက်ဒါမှမဟုတ်လဲဥနေဝင်းလက်ထက်ကတော့ဥနုလက်ထက်ကဟိုဟာ1948 49ရန်ကုန်အစိုးရပဲကျန်တဲ့မူလအခြေအနေကိုပြန်သွားမှာလားဒါမှမဟုတ်အဲ့ရနေပြန်ပြီးတော့အစအနေပြန်မှဖြစ်တာလားတော့မသိဘူးတခါကျရင်တချို့ကရှိသေးတယ်နောက်သလိုပြောင်းသူဟာတာလေးပြောရရှိကျွန်တော်ပြောရမှာမဟုတ်ဘူးနော်ဟာတာလေးပြောရရှိတယ်ဂျပန်နိုင်ငံကားတယ်ကျွန်တော်ကဂျပန်နိုင်ငံအားကြဂျပန်နိုင်ငံကိုအားကြတာအဘလို့အားကြတယ်ဂျပန်နိုင်ငံကြီးရတယ်ဂျပန်နိုင်ငံကြီးရတယ်ပြာပုံပေါ်ဝါနေပြီးတော့ရုံထပြီးတော့ဒီနေ့တိုးတက်နိုင်ငံဖြစ်သွားတာဗျာဟာတယ်ဒါဆိုခင်ဗျာဂျပန်လိုဖြစ်မှာပေါ့လေဟုတ်တယ်အခုဂျပန်လိုဖြစ်ဖို့ကျွန်တော်ပြာပုံဖြစ်အောင်လုပ်နေရတယ်ကဲ तू ဘာလုပ်တဲ့ပုံစံပြပြနေနော်ကျွန်တော်တို့ဟာအဲ့ဒီဟာတာလိုဖြစ်နေတယ်ဂျပန်လိုဖြစ်ဖို့ပြာဖို့ဂျပန်ဖြစ်မဖြစ်တော့ဒီပြာပုံဖြစ်တာတော့သိကြတယ်အခုမြို့တွေပြည့်တယ်ရွာတွေပြည့်တယ်စုပ်ပြတ်တယ်အခုလိုအဲ့ဒါစိတ်ညစ်ဖို့ကောင်းတာပေါ့ဗျာစိတ်ဆင်းရဲဖို့ကောင်းတာအဲ့တော့ဂျပန်လိုဖြစ်မဖြစ်တော့မသိဘူးဟိုမှာဂျပန်တော့ပြာပုံဘွားတွေရုံထားတယ်လေဂျပန်ဖြစ်မဖြစ်တော့မသိဒီမှာပြာပုံတော့ဖြစ်နေပြီစပြီဆိုတော့အဲ့ဒါကတော်တော်လေးဒါကြီးကလူလူအတွက်စိန်ခေါ်မှုတအားကြီးတယ်အစိုးရအနေနဲ့လည်းဘေးကြံကြတွေ့ရဆိုလည်းပြည်သူလူထုအကူအညီယူကဲခဏကြံထပ်ပြီးနားထောင်ကြည့်ပါနော်သူတို့ကပြည်သူလူထုပေါ်မှာဒီလောက်ထိညှဉ်းပန်းနှိပ်စက်တယ်ရွာမျိုးတွေဖြစ်တယ်ရွာတွေဖြစ်တယ်မျိုးတွေဆိုလည်းအမုန့်ချေထားတယ်ပြာပုံပြအောင်လုပ်ထားတာပေါ့နော်အဲ့ဒါကိုပြည်သူလူထုရဲ့ထောက်ခံမှုသူတို့ကဘလောက်ထိလိုချင်နေလဲဆိုတာပေါ့နော်ခုနဘိုးကြီးမျိုးစစ်တင်ပြသလိုပေါ့နော်ပြည်သူလူထုရဲ့ထောက်ခံမှုကိုလည်းလိုချင်သေးတယ်ဒါမျိုးတွေလည်းလုပ်နေသေးတယ်ပေါ့နော်အဲ့တော့ပြည်သူလူထုရဲ့ထောက်ခံမှုကတော့ရမရတော့အားလုံးလည်းသိပြီသားတော့ရမရဘုရားသိကြတယ်ပေါ့နော်သူဘာတွေတက်ပြောလဲတစ်ချက်နားထောင်ကြည့်အောင်ဗျတရားဝင်ပုံမလင်းလင်းဝန်ခံမှုလို့ရတယ်အစိုးရဆိုတာပုံမလင်းဝန်ခံရတယ်အစိုးရဆိုတာပုံမလင်းလင်းဝန်ခံနေလေပြည်သူကပို့ပြီးတော့ငါတို့ဘာလုပ်ရမလဲဆိုတာသိနေလေအဲ့ကြပြည်သူကငါတို့ဘလို့ပို့ရမလဲသိတယ်ပြည်သူဆိုတာညနေဝန်မခံရင်လည်းပြည်သူကအားလုံးသိပြီးသားပြီနော်လူထုပြည်သူလူထုဆိုတာကိုယ့်အကျိုးစီးပွားထိခိုက်လာနိုင်တဲ့ကိစ္စမျိုးရှိလာတယ်အစိုးရဝန်ရံသိဝန်ရံနေရဲ့ဗျပြည်သူလူထုဆိုတာကိုယ့်ရဲ့အကျိုးစီးပွားဆိုတာကိုယ့်ရဲ့နေဆင်ဘဝဖြစ်တည်မှုရည်တည်မှုတွေအကုန်လုံးကိုထိခိုက်နေတာဆုံးရှုံးမှုတွေဖြစ်စေနိုင်တော့မယ်ဆိုရင်အဲဖြစ်စေနိုင်တဲ့အဖွဲ့အစည်းကိုလုံးဝလက်မခံတော့ဘဲနဲ့ငါတို့ဘယ်သူနဲ့ပူးပေါင်းမှရမယ်ဆိုတော့ပြည်သူကသိတယ်အဲ့ကြိုင်ပြည်သူကပူးပေါင်းဝန်ရံလာတယ်အဲ့အချိန်မှာပြည်သူလူချင်းတာတစ်ခုပဲလူဆိုတာကပြည်သူဆိုတာကပြည်သူလူဆိုတာကတကယ်ကိုဒီဝန်ခံတတ်တဲ့စိတ်ဓာတ်ရှိတာအာကျွန်တော်တို့တော့ဗျာကျွန်တော်တို့အစိုးရမှာတော့ကျွန်တော်တို့အစိုးရလုံနိုင်စွမ်းရှိတယ်တော့အခုစူးစမ်းနေပါတယ်ဒါပေမဲ့ပြည်သူလူတို့ချစ်ချင်းလိုချင်နေသေးတယ်မြို့ပြည်သူလူတို့အခုဘယ်ဘက်မှာလေးပါနေဆိုမြို့သူတိုင်းပွဲတွေပြီးပြီဆိုရင်ဒီတော်လိုင်းအဖွဲ့တွေကိုဘလို့ကြိုတယ်လဲဆိုတော့သွားကြည့်လိုက်ရင်သိတာနော်ကျွန်တော်တို့ကအခက်ခဲတွေရင်ဆိုင်နေရပါတယ်အဲ့တော့ပြည်သူလူတို့အခုကျွန်တော်တို့မှာလိုအပ်တယ်ပြည်သူလူတို့ကအကူအညီပါကျွန်တော်တို့လည်းပြည်သူလူယုံကြည်မှုပေးမယ်ကျွန်တော်တို့ကလည်းပြည်သူလူယုံကြည်ပါကျွန်တော်တို့အချိန်တစ်ခုရတဲ့ခါမှာဘာတွေလုပ်ပြမယ်ဘယ်လောက်ထိကျွန်တော်ပြောကျွန်တော်တို့ကိုကျွန်တော်အားမခံတယ်စသဖြင့်ပေါ့ဗျာလူဆိုတာကပြည်သူပေါင်းလာရင်ခင်ဗျာတပုံဆိုတာခင်ဗျာဟိုဟိုအယုတ်ရေးသလိုရှာတော်မှုတွေ့တော့မျိုးရေပေါ်ရေးသလိုဖြစ်သွားမှာဟုတ်ပါပြီပြည်သူလူထုကိုစီယုံဖို့လိုတယ်ဆိုတာအဲ့ဒါအခုပြည်သူလူထုကတော်လိုင်းတစ်ဖွဲ့နဲ့ပူပေါင်းပြီးတော့နင်တို့ကတပုံတက်ဖြစ်နေတာအဲ့ဒါမသိတာခက်တာဟုတ်ပြောတာဒါကြောင့်ပြည်သူလူထုအမှန်တိုင်းပြောဖို့လိုတယ်တခါကျရင်ငါတို့လုံနိုင်တယ်ထင်ပြီးတော့လုံတော့လုံနေတာပဲဒါမဲ့လုံနေလဲထွက်နေတဲ့ခါကျတော့ပြည်သူလူထုကလည်းအားမရတော့အဲ့ကြောင့်အပြည်သူကဒေါသထွက်လာပြီစိတ်တူလာပြီပြီးတော့တို့ရဲ့အကျိုးစီးပွားထိခဲ့လာပြီတို့ဘဝတွေနေဘဝတွေနဲ့နာဆုံးရှုံးလာတဲ့ခါပြည်သူရဲ့ဒေါသတွေထွက်လာပြီကဲဒါတော့ကျွန်မပြီတော့ဒီလောက်ပါပဲเนาะအလုံးတည်တိုင်းပဲအဲ့ဒါဆိုရင်တော့မင်းအောင်လာရမန်းလေးကိုလာတဲ့ခါမှာလဲသူပီတီလူတို့ရဲ့အားကိုလိုချင်နေတဲ့ပုံစံနဲ့ပြောသွားတယ်ပေါ့เนาะအာကိုဘိုးကြီးမျိုးစံကဘိုးကြီးမျိုးစံကပြောလိုက်ပေါ့เนาะဒါဆိုရင်တည်ကြတယ်သူတို့စစ်တပ်ကရှုံးနေပြီပေါ့เนาะရှုံးတာတည်ကြသွားပြီပေါ့เนาะအဲ့တော့ပီတူလူတို့ရဲ့အားကိုတော့သူတို့ဘယ်တော့မှရမှာမဟုတ်ဘူးဆိုတာတည်ကြတယ်ဆိုတာလဲကျွန်တော်ဒီကနေ့ထပ်လောက်ပြောရင်းနဲ့နောက်ထပ်ဗီဒီယိုတစ်ခုထပ်ကြည့်အောင်เนาะရှင်းလားအဲ့တော့ကိုဒီမှာလည်းလောင်းနေတာပေါ့နော်ကိုကရမယ်သတင်းတွေကကိုကမရမယ်နဲ့သတင်းတွေပေါက်ချားနေတယ်။အဲ့ဒါကိုပြောချင်တာ။နော်ကိုအဖွဲ့အစည်းကိုကိုချစ်တယ်ဆိုရင်ကိုတိုင်ကပြုပြင်ပြီးတော့ကိုနေတဲ့ထိုင်တဲ့ဖြစ်အောင်ကြင်ကြံနေထိုင်ရတယ်။ကိုအဖွဲ့အစည်းနာမည်မပြတ်စေချင်။ဟမ်အောက်မှာစောက်ဆန်လောက်လိုက်တော့ကာလာအိုကေသွားဟမ်အဲ့ဒါကမင်းတို့အဖွဲ့အစည်းနာမည်ကောင်းအောင်လုပ်တာ။ငါရည်ရင်နဲ့အဲ့တော့ကျွန်တော်တို့ရမခအတိုင်းလေအဲ့လိုပဲနော်။တိုင်းမှုပို့ချုပ်စိုးတင့်ဆိုတဲ့လူဟုတ်ခွေးတာတာတော့မှစောက်စစ်မရှိတဲ့ကောင်အဲ့ကောင်ကဲနာမည်နဲ့တက်ဆဲရနော်တင့်ဆိုတဲ့ကောင်အေးလိုကြီးအဲ့ကောင်တော့အဲ့ဒီရမကားက90ရာခိုင်နှုန်းတော့ပါတယ်ကြာဆုံးသွားတာနော်သူ့လူကိုယ့်ဘက်ကလှုပ်သွားတာကျွန်တော်ပြောတယ်အစရခွန်အသက်ကြီးတဲ့60ကျော်အသက်ကြီးတဲ့လူတွေကိုရှေ့တန်းကိုပို့ပလိုက်တယ်ကျွန်တော်အော်တော့ဗာပြောလဲဆိုတော့ငါတဲ့ကကဆက်လဲစောက်ကူမဆိုင်ဘူးဗာညာနဲ့အဲ့ကောင်တိုင်ရင်မူလာအဲ့ကောင် G1 မဟုတ်ဘူးတိုင်ရင်မူလာအဲ့ကောင်နဲ့ညီညီထွန်းလာ26ရက်နေ့မှာဟိုဘက်ကိုရောက်သွားတဲ့ကောင်တက်မတော်ရဲ့သတင်းတွေကိုအကုန်လုံးပေးတဲ့ကောင်အဲ့မှာတွေကခမားတို့သိတင်ခဲ့တာကျောက်တူကမှမြေပြင်သတင်းအမှန်ကန်ရတာနောက်တော့အဲ့ကောင်တိုင်ရေးဘုတ်ကြီးကြော်မင်းတွန်းလာအဲ့ဒီကောင်တပည့်အရင်တိုင်ရေးမှုရဲ့ 2NC ရဲ့အဲ့ဒီတိုင်ရေးမှုရဲ့ 2NC ရဲ့အဲ့ဒီကြော်မင်းတွန်းဆိုတဲ့ကောင်လားမသိဘူးအဲ့တိုင်ရေးဘုတ်ကြီးရဲ့3ယောက်ရမခောက်ချင်းချင်းနေမှာချတယ်နော်ချင်းလာနော်ခမားတို့အဲ့လိုဖရဲသီးတက်တွင်းသတင်းတွေအကုန်ပေါက်ကြားနေတာနော်အမရောမှာရာထူးနဲ့အုပ်ချုပ်တာเนาะအဲ့ဒါကို
เนาะไอ้โลสิตายมูตะหยอกติสสาผ่องနေတာကိုတော့မသိတဲ့កောင်នេះសោកជីសោកជីထားတာပြောတာเนาะအဲ့တော့ឆានမြောက်စិជောင်းឆានမြောက်ပဲတဲ့စិជောင်းទ្រិញများတဲ့တရားយ៉ាងកានលោកបောက်ចានីပြီးတဲ့ប្លង់គូកានប្រែសុសុបောင်း4000ម៉ែសិសីលានចောင်းនេះគូបိတ်ថាပြီးពីគេ4000ឡានចောင်းមកတဲ့ view out កောင်းមកတဲ့ភាយទីខွဲមកတဲ့ drone ញ៉ាំញ៉ាំទៅလမ်းကြောင်းရှင်းပါတယ်စာအုပ်ကြီးတိုင်းသွားနေရင်တော့လေเนาะအဲ့ဒါနောက်တစ်ခုကကျွန်တော်ဆက်မပြောချင်ဘူးเนาะကိုဘုံးနဲ့ SSPP နဲ့ NCA ထိုးထားတဲ့ဆိုပြီးတော့သူတို့ကိုမယုံစေချင်ဘူးလေသူတို့ကနှစ်ဖက်ခြုံနေတဲ့ wallet out ပဲနေနေပါလား SSPP เนาะဘလင်းဆိုးတွေနှစ်ဖက်လူကြီးတွေကိုဘယ်လိုဖိတိုက်တိုက်တဲ့သတင်းပေးရှိနေသမျှကတော့လေမအောင်မြင်နိုင်ဘူးလေเนาะကဲဒါကတော့ဇဝင်းရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့တော်တော်လေးကိုလောင်းနေတာတွေ့ရတယ်ပေါ့เนาะအဲ့တော့သူတို့ထဲမှာရှိတဲ့ဖရဲသီးတွေကလည်းပေါ့เนาะဘယ်လိုမှမလဲအခုချိန်မှာတော့နိုင်မြင့်ကိုလောင်းကြတာ哦နိုင်တာလည်းတေချာပဲတော်လိုင်းဘက်ကနိုင်နေတာလည်းတေချာနေပြီလေနော်သူတို့ဘက်ကရှုံးမှလည်းတေချာနေပြီဆိုတော့သူတို့အဖဖာကြီးဘက်မှာဘာမှမရက်ချင်ကြတော့ဘူးနော်အဲ့ဒီအခြေအနေဖြစ်ကုန်ပါပြီဟုတ်ပြီကျွန်တော်ဆုံးအနေနဲ့ပေါ့နော်ဒီမှာပူတူမောက်ကိုဖဲ့ထားတဲ့ဒီကျွန်တော်တို့ဆရာလေးမြတ်ကျော်ပြီလို့တခြားကြည့်ကြအောင်နော် MDA မှာတော့မှတပုံကခေါင်းဆောင်ကိုယ်တိုင်ဖုန်းတာရှင်ကိုယ်တိုင်ကစစ်မြေပြင်မှာဦးစီးနေတယ်ဒါဆိုရင်ကျွန်တော်မလို့ရဲတာဘာမှမရှိဘူးဆိုတဲ့နိုင်ငံတော်တမရာကြီးကလည်းကျွန်တော်မလို့ရဲတာဘာမှမရှိဘူးဆိုတဲ့တမရော်ကကွေးဦးတီချုပ်ကလည်းကိုယ်တိုင်ဦးစီးဦးဆောင်လုပ်ပြီးစစ်မြေပြင်ကိုဆင်းပြီးတော့လာရှိုးကိုရမခောက်ကိုပြန်တိုက်ပြီးပါကဲနော် MDA ကခေါင်းဆောင်ကဒီမှာစစ်မြေပြင်မှာဆင်းပြီးမှလှုပ်ဆောင်နေတာကိုတွေ့တော့သူတို့အားကြတာပေါ့နော်အားကြရင်မှသူ့အပေါက်အားမရတော့ဒီဆရာလေးမြတ်ကျော်ဘလို့ဖဲ့ထားတဲ့ချက်ကြည့်ကြအောင်တတိရှိလားမင်းအောင်လိုက်စိန်ခေါ်ပြီးပူဒူမကစိန်ခေါ်ပြီနော်မင်းအောင်လိုက်လာရှိုးကရမခါကိုဥဆောင်ပြီးရှေတန်းမှာပြန်တိုက်ပေးပါအဲ့လိုတတိရှေတန်းကိုထွက်ဖို့မင်းအောင်လိုက်တတိရှိလားကျွန်မတောင်းဆိုပါလေကျွန်မတို့ထမတော်ထောက်ကန်တဲ့လူတွေတောင်းဆိုပါနော်ဟိုအဘသမီးလိုလူအဘသားလိုလူအဘရဲ့ဟိုစက်တဝန်းခွဲမြောက်အဲစက်တဝန်းခွဲမြောက်မရပါတဲ့ဒါသမီးတွေလိုမျိုးတမတော်တဲ့စက်တင်းမှန်မများအကုန်ဒီအကုန်တက်ငါပြောတဲ့တဲ့င်းကမှအမှန်ဆိုရပုံကိုယ်ရဲ့အနေနဲ့ကလည်းအဘကြီး MND မှာတော့ဖုံသားရွှေကိုတိုင်းကစစ်မြေပင်ကိုဦးစီးနေပြီအဘကိုတိုင်းစစ်မြေပင်ကိုဦးစီးပြီးရှမ်းမြောက်ကိုပြန်တိုက်သေးပါလို့တောင်းဆိုကြပါခင်ဗျားတို့ကအမှန်တကယ်ခင်ဗျားတို့ကအမှန်တကယ်တမတော်ကိုချက်တဲ့နိုင်ငံကိုချက်တဲ့ငါတို့ကဘောကိုချက်တာမဟုတ်ဘူးငါတို့ကတိုင်းပြည်ကိုချက်တာငါတို့ကနိုင်ငံကိုချက်တာဆိုလို့ရှိရင်အဲ့ဒီလိုမျိုးခင်ဗျားတို့ဗဇက်ကနှုတ်ထွက်ပြီးတော့တောင်းဆိုကြပါခင်ဗျားတို့ဗဇက်ကဖွင့်ဟပြီးတောင်းဆိုကြပါဆိုတော့တမတော်ကကိုရေးဦးစီးချုပ်ကျွန်တော်မလို့ရတာဘာမှမရှိဘူးဆိုရင်ရမခောက်ကိုပြန်တိုက်ပေးပါနောက်20ရက်စပြီဆိုတော့ကနော်ပြည်သူစစ်ဆိုလဲပြည်သူစစ်စစ်မှုထမ်းဆိုလဲစစ်မှုထမ်းတကယ်ကိုတိကျပေးကြတဲ့ဤစနစ်တွေဤဥပဒေနဲ့ပြားထမ်းပြီးတိတိကျကျမကင်တွယ်တဲ့နော်ပြည်သူစစ်ရောင်ရောင်စစ်မှုထမ်းရောင်ရောင်ဟိုရောင်ရောင်ဒီရောင်ရောင်နဲ့လှုပ်လာလိုက်တာအခုကြမှနော်ရန်သူပြန်မှတူးလေးပြင်ပြီးတခိုးပြေးမှထိုးခွင်းထားနေတယ်အခုကြမှနော်အခုဆိုလို့ရှိရင်ဒီကောင်မလေးစကားတက်တယ်ပုတ္တမမဆိုးဘူးကျမတို့တိတ်မဆဲကြပါအင်ဗီဒူစစ်တွေလည်းဖွဲ့နေတယ်စစ်မှုထမ်းလည်းခေါ်တယ်စစ်မှုထမ်းဆိုလို့ရှိရင်လည်းဘယ်ဝိဘယ်မြတ်ဘလို့ဤဥပဒေတွေဥပဒေတွေဤဥပဒေနဲ့ခေါ်ရမယ်စစ်မှုထမ်းမဟုတ်ဘူးဆိုလို့ရှိရင်လည်းပြည်သူစစ်ကိုခိုင်းမာတာဖွဲ့ရမယ်အခုတော့စစ်မှုထမ်းရောင်ရောင်ပြည်သူစစ်ရောင်ရောင်နဲ့အောက်ခြေမှာကတွေ့သည်မြင်းမြင်းမြင်းသည်မြတ်ရောက်ကြမှသည်မြတ်ကြီးတာရောငယ်တာရောအကုန်ဖမ်းတယ်ဖမ်းပြီးတော့အသက်ကြီးတဲ့လူတွေဆိုရှင်တယောက်ကိုဘယ်နှသိမ့်ဘယ်နှသိမ့်ပေးဆိုပြီးတော့ဟောတာဆွဲနေပါလေအဲ့ဒါပေါ်တာဆွဲနေပါလေကြားတယ်နော်လက်ပြုတ်ပိုင်စစ်သေးဝင်ရမယ်သူပြောလိုက်စမ်းပါဟာကုလူမာလက်ပြုတ်ပိုင်စစ်သေးဝင်ကျမတို့ပါယောက်ျားမရပဲဖြစ်ကုန်မယ်လို့ပြောလိုက်စမ်းပါဟာတကယ်ပကတိရှိတရားတွေဖြစ်နေတယ်အထူးသဖြင့်ကျမတို့ဒီဘိုးတိုင်းအနောက်ချမ်းမှာပေါ့နော်ဖြစ်နေတယ်ဒီလိုတဲ့တဲ့နေကအကျိနှစ်ကျိအကျိတရားအကျိနှစ်ရာအကျိထောင်အကျိနှစ်ထောင်ကြားရတယ်ဆိုရင်တော့အကျိတစ်ထောင်အကျိနှစ်ထောင်ဆိုရင်တော့ဒါဟာကောလာဟာလာကြီးဒါတက်မလို့ကိုမုံတီးလို့ဝါရဖြန့်လေလို့လက်ခံပေးလို့ရပေမဲ့အကျိတစ်ထောင်အကျိနှစ်ထောင်ဖြစ်လာပြီဆိုရင်ဒါဟာမြေပြင်မှာမယ်တကယ်ဖြစ်နေတယ်ဆိုတာကိုနားလည်ရမယ်သဘောပေါက်ရမယ်စစ်စက်ရမယ်နားလည်ရမယ်နားလည်လားမင်းအောင်လိုက်နားလည်လားပူတူမပြောပြီမင်းတို့ပူတူမစကားကိုနားထောင်တော့မနောက်နဲ့အဲ့ဒီလိုမျိုးမဟုတ်ပဲနဲ့ပြည်သူစိတ်ရောင်ရောင်စစ်မှုထမ်းရောင်ရောင်ဟိုရောင်ရောင်ဒီရောင်ရောင်လုပ်တဲ့ခါကြတော့နော်ဆရာအကျော်ဆိုးဆိုတဲ့ကောင်းမိန်ကလေးလောက်တော့တတ်သိမရှိဘူးငါလွန်းကလိန်ကကြစ်တယ်ဒါပဲတကယ်ဆိုရင်နောက်20ဒီစတွေကပြည်သူစိတ်ကိုခိုင်မာစွာဖွဲ့ရမယ်လူအပ်တဲ့စစ်လက်နက်တွေခဲရဲနေရိခါတွေထောက်ပံ့ပေးရမယ်နော်လက်ရှိကမ်ဘလူမှာဆိုလို့ရှိရင်ကမ်ဘလူကဒီတော့လာမီးရင်ရှင်ဆရာတော်ကွယ်ပြည်သူစစ်တွေကိုမျိုးနော်စားတော့ဒီလက်နက်ခဲရဲနေရိခါတွေထောက်ပံ့ပေးသလိုပဲတိုင်းနယ်ပြည်နယ်မှာပြည်ပြည်မှာရှိတဲ့တကယ်ပြည်သူစစ်တပ်ဖွဲ့တွေဝင်တွေကိုလူအပ်တဲ့
ကနေရခါလေးလက်နဲ့ခရင်နေတာဖြီးတင်းပေးမယ်ဟဲ့ဆိုရင်ဒီနေ့ဒီလိုအချိန်ကိုရောက်လာကြပါအကြောင်းမှမရှိဘူး။အခုကြတော့ဖွဲ့ပြီးသားပြည်သူစစ်ကိုယ်တော်မှလက်နဲ့ခရင်နေခင်မိတဲ့စစ်လက်နဲ့တွေကိုတက်စင်မပေးနိုင်ဘဲနဲ့နောက်တဲ့ထပ်ပြီးတော့ဖွားနေတာတွေကနောက်တဲ့ထပ်ပြီးတော့စစ်မှုတန်းတွေလိုအပတ်စဉ်တစ်အပတ်စဉ်နဲ့အပတ်စဉ်သုံးခေါ်တာတွေကတခိုးပြေးမှခိုးခွင်းထားတယ်လို့ဖြစ်နေတယ်။အခုကြမှဒီမဲလုံးကြီးပါဝင်ဒီရဲ့ရေးကောက်ဝေးဝင်ကြီးတွေဥဆောင်ပြီးတော့အာတိုင်းနေပြီနဲ့အစင်းစင်ပြည်သူရေးရလုံးကြုံရေးပါအတွက်လက်နဲ့တက်ဆင်ပေးမယ်ဆိုတာကြီးကတခိုးပြေးမှခိုးခွင်းထားဖြစ်နေတယ်။ဒါကြောင့်မလို့လေအခုဖန်အမျိုးနယ်မှာကျေးွာပေါင်း6လမှာပြည်သူစစ်တပ်ဖွဲ့ဝင်တွေကလက်နဲ့တွေပြန်အပ်တယ်ဆိုတဲ့သတင်းမျိုးကိုကြားရတာအင်မတန်မှစိတ်မကောင်းဖြစ်ရပါတယ်။ဆိုတော့ဒီလိုအချိန်တွေကိုအချိန်မှန်တားဆီးဖို့ဆိုရင် MNDA ကဖုံးတားစင်လို့ပဲတက်မတော်ကောက်ဝေးဦးသိချုပ်ကရှေးတန်းကိုကိုယ်တိုင်ထွက်ပြီးတိုက်တင်ပါတယ်။ကြားတယ်မင်းအောင်လိုက်ရှင်တန်းထွက်တိုက်ရဲရဲလာလို့ကုလူဘကမေးလိုက်တာဖြစ်။ရောက်ကျော်စိုးဦးတို့ကျော်မျိုးမင်းတို့အောင်မင်းတို့ကုလူဘထမိန်မင်းတို့ခေါင်းမှလာဆွတ်ထားစမ်း။ဟမ်မင်းကလေးတမ်းမဲတသိရှိတယ်နော်အဲသွားမနှောင်းနေပြောတာမင်းအောင်လိုက်ရှင်တန်းထွက်ရဲလာတသိရှိလားတသိမရှိရင်လေးလေးစားပါလေ။ဟာကြည့်တာမာလာကိုကုလူဘမေးပါရှင်တန်းထွက်ပြီးစစ်တိုက်ရဲလာမင်းအောင်ကဲမင်းအောင်လာရတော့เนาะရှေ့တန်းတော့မသိဘူးเนาะမန်းလေးရတယ်လက်ပြန်သွားတော့တိရတယ်ဗောနော်အဲ့တော့မန်းလေးမှာလဲသူပြောတဲ့ကနာမငင်းနဲ့မိကုန်းနေပြောသွားရလို့လဲကြားတယ်ဗောနော်အဲ့တော့ဘာပဲပြောအဲဒီသူကမျက်နှာလာပြတာဗောနော်သူဘယ်လိုပဲလို့အခုချိန်မှာတော့အားလုံးကတားလို့မရတော့ဗောနော်တော်လိုင်းဖွဲ့လဲတိုက်မယ်တကယ်ကြီးပဲဖြစ်နေဗောနော်နောက်ထပ်လဲဗောနော်တော်လိုင်းတက်ဖွဲ့တွေရဲ့ဒီဘယ်လိုမျိုးတိုက်စစ်တွေကျွန်တော်တို့ကြားရအောင်လဲဘယ်မျိုးသိနေကြားအောင်လဲဆိုတော့ကျွန်တော်မျှော်လင်းနေဗောနော်ဗီဒီယိုလေးကဒီလောက်ပါပဲစာဆုံးကြည့်ပေးသူ Yorkshire Time 2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်ကပ်ပေးကြည့်ရနေကင်းလို့ကြပါစေခင်ဗျာ